The landing medicine, yeah, YouTube channel, Liani Biroma, then every Josu like Barry. Dini and Mabono, Cephalo Sporing, Matrasha Pionira, Cephalo Sporing got a wabo a shape video, Majaro, that generation, Nibono, TTP Dabi, dislike TP Dabi, not generation, Nijam Pionia, dislike TP Dabi, or Amaka, Dini DVD Lima, the first generation, a second generation, yeah, Atomiare, Cephalosporin also to be a market, Naku, Yamapede, Nematic Aro, first generation, and Atomiare, cephalexin. Now the Kuajaro, second generation, Atomiare, cephuroxime, and Naku, Mapiava, Mapedebo, not a raw cephalexin, first generation, cephalosporin, also the Mapare, Sabio, cephalosporin, Sabio, Blumetro Sabio, Trishi, don't want to cephalexin, cephalexin, also the Mapare, not a raw cephalosporin, the also don't want to a palo galles or Batidia, say walk, or synthesis, look up to the bono. အဲ့တော့တို့ဥပမာသုံးလဲဆိုလို့ရှိရင်သုံးတာအကားကြတော့ဒီကဖလိုးစပိုရင်တွေကိုစကင်းနဲ့စကင်းစထရချာအင်ဖက်ရှင်အဓိကအရေးပြားနဲ့အရေးပြားနဲ့ဆိုင်တဲ့ရောဂါတွေမှာဆိုလို့ရှိရင်သုံးတယ်နောက်တစ်ခုကယူရီနရီထရက်အင်ဖက်ရှင်အာဒီအသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ရောဂါတွေမှာဆိုလို့ရှိရင်သုံးတယ်နောက်တစ်ခုကယူရီနရီထရက်အင်ဖက်ရှင်စီးလမ်းကြောင်းနဲ့ဆိုင်တဲ့ကိစ္စတွေမှာဆိုလို့ရ
ူကတော်တော်တွင်ရဲ့သုံးချားရတဲ့မှာပါတယ်သူက capsule လဲလာတယ် tablet လဲလာတယ်နောက်ပြီးတော့ကလေးတွေအတွက်ဆိုအရေးလာတယ်သူကတော့ထိုးဆေးမလောက်တောက်ဆေးတွေပဲလာတယ်တောက်ဆေးကမှ၃မျိုးအရေးလာတယ် capsule နဲ့လာတယ်နောက် tablet လာတယ်ပေါ့နော် capsule နဲ့ဆိုရင်သူက250 mg 500 mg 850 mg ဆိုပြီးတော့လာတယ် syrup ဆိုရင်တော့သူက5 ml syrup မှာ125 mg 5 ml syrup မှာ250 mg ဆိုပြီးတော့လာတယ် tablet အနေနဲ့ကတော့250 mg 500 mg ဆိုပြီးတော့လာတယ်ပေါ့နော်ဒါကြီး cephalexin ဟာဖြစ်တယ်အဲ့တော့ cephalexin ကဒီလိုပုံစံလေးပေါ့နော်ဒီလိုပုံစံလေးသူ့ရဲ့ capsule อ่ะအဲ့တော့ cephalexin ရဲ့ side effect ကကြီးကြီးမားမားတော့မရှိဘူးအဲ diarrhea ဆိုရယ်ဝင်းသွားတာ dizziness ဆိုရယ်ခေါင်းမူတာနောက်ပြီးတော့ fatigue ဆိုရယ်ပင်မနှံ့နေတာပေါ့နော်အဲ့ဒါမျိုးကတော့ပိုးသတ်ဆေးတိုင်းမှာဖြစ်လေဖြစ်တာရှိတယ်အမရဲ့အရှိဗီဒီယိုတွေကိုကြည့်ပြီးလို့ရှင်ဒါသိလိမ့်မယ်ပေါ့နော်အဲ့တော့ပိုးသတ်ဆေးတိုင်းရဲ့အဲ side effect မှာမစားချင်မတောက်ချင်ဖြစ်တာဝင်းလျှောတာပြိုချင်တာအန်ချင်တာဒါမျိုးတွေဖြစ်တယ်ပေါ့နော်အဲ့တော့ cephalexin ကြီး cephalosporin ပေါ့နော် cephalosporin မှာပနက်ဆလင်းနဲ့ allergy ရှိရင်ပနက်ဆလင်းအုပ်စုတစ်ခုလုံးတုံးလို့မရတလို့မျိုးပဲ cephalosporin နဲ့ allergy ရှိလို့ရှင်လဲ cephalosporin အုပ်စုတစ်ခုလုံးတုံးလို့မရဘူးပေါ့နော်အဲအဲ့ဒါကြောင့်မလို့အမတို့ဒီအဲ့တော့ cephalexin ဒီ cephalosporin ဆိုတဲ့ပိုးသတ်ဆေးအုပ်စုကြီးရဲ့အောက်က first generation အုပ်စုတွေကစေးတစ်မျိုးဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုခြုံပြီးတော့သိရမယ်အားကြောင့်မလို့အမဒီနောက်ဗီဒီယိုတွေမှာဒီစရားလေးကိုပြပြပေးမှာဖြစ်တယ်ပေါ့နော်အပြပြပြန်ပြန်ပြီးတော့ပြတော့မှာဖြစ်တယ်။ဘာဖြစ်လို့ဆိုဒါဒီ cephalosporin ဆိုရယ်ပိုးသတ်ဆေးအုပ်စုထဲမှာ1 2 3 4 5အုပ်စုပါတယ်။အဲ့ထဲမှာ first generation အုပ်စုအောက်မှာရှိရယ်ဆေးတလုံးအကြောင်းပြောနေတာဖြစ်တယ်ပေါ့နော်ဆေးတမျိုးအကြောင်း။ကျန်တဲ့ဆေးတွေကမတုံးလားဆိုလို့ရှိရင်တွွတ်တွွတ်ချေချေတုံးတယ်ထဲမှာ first generation ထဲမှာ cephalexin ကအခုတည်းကတုံးလုံးပဲပေါ့နော်။အဲ့တော့ cephalexin ဖြစ်တယ်ပေါ့အဲ့တော့နောက်တစ်ခုကကြတော့အမပြောမှာက hori second generation နဲ့啊 cephuroxime second generation နဲ့မှာအတော့အများဆုံးက cephuroxime ဖြစ်တယ်ပေါ့နော်အဲ့တော့ cephuroxime ကသူက second generation cephalosporin ဖြစ်တယ်သူ့ကိုမမတုံးလေဆိုလို့ရှိရင်သူလည်းပဲ skin and skin structure infection အရေပြားနဲ့အရေပြားနဲ့ဆိုင်တဲ့ရောဂါပိုးဝင်တဲ့နေရာတွေမှာတုံးတယ်နောက် respiratory tract infection အသက်ရှူလမ်းကြောင်းတွေမှာပိုးဝင်တဲ့အခါတွေမှာတုံးတယ်နောက် urinary tract infection စီးနှံကြောင်းတွေပိုးဝင်တဲ့အခါတွေမှာတုံးတယ်ဒါပေမဲ့ cephuroximeကကြတော့ဟိုပါတော့သူကကြတော့ဘာလာလဲဆိုတော့တောက်ဆေးလဲလာတယ်ထိုးဆေးလဲလာတယ်ကဖလက်ဆင်းကကြတော့ထိုးဆေးမလာဘူးတောက်ဆေးပဲလာတယ်အဲ့တော့သူကတက်ဘလက်အနေနဲ့တောက်ဆေးမှာဆိုလို့ရှိရင်အမတို့ကတက်ဘလက်ဆိုတာကဟိုလေဟိုမှာပါရာဆက်တမောဆိုပါရာဆက်တမောကတက်ဘလက်အဲ့ဒါမျိုးကတက်ဘလက်လို့ခေါ်တယ်ကပ်ဆူးဆိုတာကကြတော့မှအမောက်ဆလင်လို့ဘာလို့မြင်မှုရဲ့ဆိုရင်တွေ့လိမ့်မယ်အမောက်ဆလင်မှာကပ်ဆူးဆိုတာအပေါ်ကနေသူကဟိုနှစ်ခုကိုဟိုကအုပ်ထားတဲ့ဟာလေးအယောင်တစ်မျိုးအခုနဒီပုံလေးပေါ့နော်ဒါမျိုးတွေကအမတို့ကကပ်ဆူးလို့ခေါ်တယ်ပေါ့နော်ညာမျိုးတွေကကပ်ဆူးလို့ခေါ်တယ်ဒါအပေါ်ကနေအုပ်ထားတဲ့ဟာလေးပေါ့နော်အဲ့တော့အဆက်ဖြူရိုစင်းက oral tablet လာတယ် tablet ကကပ်ဆူးမတူမှာမလာဘူး tablet က250 mg 500 mg ဆိုပြီး dose နှစ်မျိုးနဲ့လာတယ်နောက် syrup ကကျတော့အရေးမှာကျတော့သူက5 ml syrup မှာ125 mg ပါတယ် 5 ml syrup မှာ250 mg ပါတယ်နောက်ဆုံးတစ်ခါကျတော့သူကကျတော့ injection ထိုးဆေးလာတယ် injection powder ကသူကဘယ်လောက် mg နေလာလဲဆိုတော့850 mg လာတယ်အဲ့ရဲ့နှစ်ဆဖြစ်တဲ့ 1.5 gram လာတယ်ပေါ့နော်အဲ့တော့ဆက်ဖြူရိုစင်းကဒါထိုးဆေးလာဆက်ဖြူရိုစင်းကိုအမမမီတလာလို့အမတွန်းနေကြတတော်များများတုံးလိုက်ရတာဒီအမအဲခလေးချိုင်းပိုစတင်စင်တော့အမရန်ကင်းမှဆင်ရတယ်ရန်ကင်းမှတော်တော်တုံးလိုက်ရတယ်ဆက်ဖြူရိုစင်တတော်ဖြော်လိုက်ရတယ်ဆက်ဖြူရိုစင်အဲ့တော့အမတို့က intern အနေနဲ့ဆင်တာဆိုတော့ house ဆင်တဲ့ခါကျတော့အိမ်မှာဆင်ရတာပေါ့နော်
တော့သူ့ရဲ့ side effect ကလည်းအခုနအဲ cephalexin ရဲ့ side effect နဲ့အတူတူပဲ diarrhea nausea vomiting တာ antibiotic side effect ကဒီတိုင်းပဲလာတယ်ပေါ့နော်အဲ့တော့အမဒီနေ့ဒီဗီဒီယိုလေးမှာ cephalexin နဲ့ cefuroxime အကြောင်းကိုအမအရှင်းပြသွားမှာဖြစ်တယ်ပေါ့နော်အဲ့တော့အမရဲ့ဗီဒီယိုကိုအခုမှစကြည့်ရတူလေးဆိုလို့ရှိရင်เนาะအရှိမအမပနက်ဆလိအုပ်စုနဲ့ပတ်သက်ပြီးတော့အကုန်ပြောခုပါပြီဗီဒီယိုတစ်ခုပဲကျန်တော့တယ်အဲ့ဒါလည်းနောက်တင်ပေးပါမယ်ပေါ့နော်အဲ့တော့အခုအမဒီမှာ cup flow spoon နဲ့ပတ်သက်ပြီးတော့နှစ်ခုပေါ့နော် cup flow spoon က3ခုဆိုတာအရှိမဗီဒီယိုတစ်ခုက cup flow spoon proper အားလုံးအတွက်ပြောထားတာတစ်ခုရှိတယ်ပြီးရလို့ရှင်အခုပြောတဲ့ဗီဒီယိုက cephalexin and cefuroxime အကြောင်းကိုပြောထားတာဖြစ်တယ်ပေါ့နော်အဲ့တော့ဗီဒီယိုလေးတွေကိုတင်ချာကြည့်ပေးပါအောက်မှာလည်းအမမေးခွန်းလေးတွေမေးထားပါတယ် comment section မှာအဲ့တော့ဗီဒီယိုကြည့်ပြီးပါပြီဆိုလို့ရှင် comment section မှာအဖြေလေးတွေဝင်ပြီးတော့ဖြေရောက်ဝင်ဖြေပေးပါပေါ့နော် antibiotic series တစ်ခုလုံးပြီးပါပြီဆိုလို့ရှင်တော့အမမှာအခုပုံမှန်ကြည့်ပေးနေတူတွေပုံမှန်ဝင်ဖြည့်ပေးနေတဲ့သူတွေအတွက်ကို surprise gift လေးရှိပါတယ်လို့ပြောချင်ပါတယ်အဲ့တော့ဗီဒီယိုတွေကိုအစင်လိုက်ကြည့်လို့ရအောင်အမအမြဲတမ်း playlist မှာအမြဲတမ်းအာစီပေးထားပါတယ်အဲ့တော့ YouTube ရောက်ပြီဆိုလို့ရှိရင်အပေါ်မှာ playlist ဆိုတာလေးရှိပါတယ်အဲ့ရနေသွားပြီးတော့မှ channel video တွေကိုအကုန်လုံးကြည့်လို့ရပါတယ်အခုဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်လည်း like button လေးနှိပ်ပေးပါပြီးတော့ The Landing Medicine ရဲ့ YouTube channel ကိုကိုတငယ်ချင်းအချင်းချင်းကိုလည်းပြန်ပြီးတော့ share ပေးပါလို့ပြောချင်ပါတယ်အားလုံးအများကြီးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်းတွေ့ပါမယ်